အားလုံးမင်္ဂလာပါဒီနေ့ဗီဒီယိုလေးကတော့ Super AMOLED display တက်ဆင်ထားပြီးတော့ battery 6000 mAh ပါဝင်လာတဲ့ Samsung Galaxy M34 လေးကို unboxing လုပ်ပြီးအတူတူကြည့်မှာဖြစ်ပါတယ် Galaxy M34 5G ပါ RAM 8128GB ကို17သိန်းဝန်းကျင်နဲ့ဝယ်ယူရရှိနိုင်မှာဖြစ်ပါတယ်မပြောင်းလဲသောအကြောင်းတရားတွေထဲမှာ charging ကောင်းမပါတော့ပါဘူး25W fast charging တော့ဆက်ဖို့ပေးပါတယ်အဲ့ဒါတော့ကျွန်တော်လောလောဆယ်ဒီ fast sale မှာဝယ်တဲ့သူတွေကို promotion အနေနဲ့ထည့်ပေးမှာဖြစ်ပါတယ်ပုံမှန်တိုင်းပဲ type C ကျူပါမယ်ပါတဲ့ spec လဲဒီမှာအကျန်းကြီးပေးထားတယ် Super AMOLED display သုံးထားတယ်6000 mAh battery တော့ A stone ကြီးပါမိုက်ပါတယ်ကဲအဲ့တော့ကြည့်ရအောင် M34 5G ရဲ့ big quality ဒါနာပါဒီကောင်ကတော့ကျွန်တော် silver color ဖြစ်ပြီးတော့ထူးထူးဆန်းဆန်းပဲ M34 series မှာတော့လုံးဝဒါ flat frame flat design မဟုတ်တော့ဘူးနောက်က cover လည်းဒီဘက်ကျွန်တော်တို့ဒီဘက်မှာလုံးဝ flat မဟုတ်ဘဲနဲ့ cap လုပ်ပေးထားတာတွေ့ရတယ်frame တွေပေါင်းတွေအားလုံးကလည်းခုံလေးလုပ်ပေးထားတာကိုတွေ့ရပါတယ်အယောင်ကတော့ silver color ကိုမှဒီမှာတက်ရောင်လေးတွေပြေးနေတယ်ပေါ့နော်တော်တော်ကျွန်တော်ကြည့်ရတာလှတယ်လို့မြင်နေပေါ့နော်ဒီမှာတော်တော်လှတယ်နောက်က glossy finish ပေါ့နော်ပြောင်း glossy finish ဖြစ်တာနဲ့အညီဒီမဲ့လက်ရတော့ထင်တယ်ကင်မရာ15 megapixel main camera ပါမယ်8 megapixel ultra wide lens 2 megapixel macro camera လေးပါဝင်ပါတယ်အပေါ်ဘက်မှာတော့ mic ဒီဘက်ချမ်းမှာတော့ကျွန်တော် volume up down power button မှာပဲ fingerprint ကိုထည့်ပေးထားတယ်အောက်ဘက်ချမ်းမှာတော့ကျွန်တော် speaker တစ်လုံးပါမယ် Type C port mic 3.5mm audio jack ပါမယ်ဒီဘက်မှာတော့ကျွန်တော် sense slot လေးတက်ဆင်ပေးထားပါတယ်ဖုန်းရဲ့အထူအနေနဲ့က 8.8mm ပဲရှိပြီး6000 mAh ဘက်ထရီမှာအလေးချိန်က 208g ရှိတာကိုကျွန်တော်တို့တွေ့ရပါတယ်ကင်မရာဘန်ကြီးကလည်းအရင်ကြီးထွက်မနေဘူး sense slot ကတော့ hybrid sense slot ဖြစ်ပြီးတော့ single နှစ်ကတ်ထည့်မယ်ဟိဆိုရင်တော့ memory card ထည့်လို့မရဘူး single တစ်ကတ် memory card ပဲသုံးလို့ရမယ်ပေါ့ display ကတော့မိုက်တယ် Super AMOLED display 6.5 inch ကိုသုံးပေးထားတယ် Peak brightness အနေနဲ့1000နစ်အထိရတာတော်တော်လေးနဲ့ထဲမှာပါတဲ့ display လို့ပြောလို့ရတယ်နောက် 120Hz refresh rate support ပေးပြီးတော့ Full HD resolution နဲ့ကျွန်တော်တို့ကြည့်ရမယ်မပြောင်းလဲတဲ့အကြောင်းတရားတွေထဲမှာတော့ notch နဲ့ပဲလာမယ် pan show မပါဘူး selfie camera ရဲ့ megapixel 30 megapixel selfie camera ပါဝင်ပါမယ် M34 5G မှာသုံးထားတဲ့ SoC ကတော့ Samsung ရဲ့ Exynos 1280ကိုပဲပြန်ပြီးတော့အသုံးပြုပေးထားတာဖြစ်ပါတယ်အဲ့တော့ဆက်လက်လေးကျွန်တော်တို့လုပ်ကြည့်ရအောင်ပေါ့M34 5G ရဲ့ Super AMOLED display ကတော့ကျွန်တော်တို့တော်တော် peak brightness ဘာညာ color accuracy color production တော်တော်ကောင်းတယ်လို့ပြောလို့ရတဲ့အထက်မှာထည့်လို့ရတယ်ဒါပေမဲ့ပေါ့ဗျာဘာမကောင်းလို့ဆိုတော့ဖုန်းရဲ့တိစောက်ဖို့အနေထားရဒီချင်းနေပါစေတွေကဒါ17သိန်းဝန်းကျင်ဖုန်းတစ်လုံးအနေနဲ့ဆိုရင်တော်တော်ထူတယ်ဆိုတဲ့အနေထားမှာရှိတယ်နောက်ကျွန်တော် refresh rate ဘာညာတော့ဒီထဲမှာနည်းနည်းလေးဝင်ကြည့်အောင်ပေါ့နော် motion and smoothness မှာကျွန်တော် standard နဲ့ထားမယ်ဟိဆိုရင်တော့ 16Hz ပေါ့ကျွန်တော် height မှာပဲထားလို့ရမယ်ပုံမှန်တော့ရွှေ့လို့မရဘူးเนาะ height မှာဆိုရင်တော့ 120Hz နဲ့ refresh rate အမြင့်ဆုံးထားပြီးတော့လုပ်လို့ရမယ်ကျွန်တော်တို့စိတ်ကြိုက်ရွေးတဲ့ဟာတော့မပါဘူးအဲ့တော့ကျွန်တော်တစ်ခါတည်းပဲ 120Hz ထားလို့ရအောင် height မှာပဲထားပြီးတော့ကျွန်တော်တို့သုံးလိုက်ပေါ့ပါဝင်တဲ့ camera feature တွေအနည်းငယ်ဝင်ပြီးတော့ကြည့်ရအောင်ပါကဲဘာတွေပါတော့ချိန်ပြီး online နဲ့ချိန်သုံးရမယ် fan feature ပါမယ် portrait ပါမယ် photo ပါမယ်video ပါမယ်မိုးပါမယ်မိုးမှာတော့ကျွန်တော် pro မှုပါမယ် pro video ပါမယ်video ပါ pro video အနေနဲ့ရိုက်လို့ရတယ်နောက် single take night shot full move panorama မှု macro super slow mo slow motion hyperlapse ဆိုပြီးတော့ပါတယ် video ကကျွန်တော်တို့ဘယ်လောက်ရိုက်လို့ရအောင်ဆိုလို့ရှိရင်video အနေနဲ့ကကျွန်တော်တို့ UHD အထိရိုက်လို့ရမယ် Ultra HD 30fps ဆိုတော့ 4K 30fps ထိရိုက်လို့ရမယ်เนาะ Full HD 16fps ထိရိုက်လို့ရမယ်ကျွန်တော် super steady on ပြီးတော့ရိုက်လို့ရမယ် super steady နဲ့ရိုက်တဲ့အချိန်မှာဆိုရင်တော့ 1080p 30fps နဲ့ပဲရိုက်လို့ရမယ်အဲ့ဒါတော့ကောင်းတယ်ပေါ့နော် steady နဲ့ရိုက်လို့ရမယ် selfie camera မှာတော့ကျွန်တော်တို့ full HD 30fps ကအများဆုံးပဲရိုက်လို့ရတာကိုကျွန်တော်တို့တွေ့ရပါတယ်เนาะကဲအဲ့တော့ပုံရိပ်ကတော့ကျွန်တော်ထုံးစံတိုင်းရိုက်ပြီးရင်နမူနာဘာညာကျွန်တော်တို့ထည့်ပေးထားပါမယ် sample photo အချို့ကိုထည့်ပေးလိုက်ပါတယ်selfie cam ကို indoor outdoor against the light ရိုက်ထားတဲ့အနေအရောကျွန်တော်တို့ဒီလူပုံတွေ portrait ရိုက်ထားတဲ့အနေထားတွေကိုကြည့်လို့ရအောင်နမူနာအားလုံးထည့်ပေးထားပါတယ်ဒီ indoor မှာကျွန်တော်ရိုက်နေကြပုံရိပ်လေးကိုရိုက်တဲ့အနေထားမှာလဲသူကဒီ vivid ဖြစ်တဲ့ color ကိုရတယ်တခုရှိတာ contrast တော့ထုံးစံတိုင်းနည်းနည်းလေးများတာကိုတွေ့ရတယ်ပေါ့ရတဲ့ detail တွေ sharpness တွေကလည်းသူ့အနေထားရတော့မစိုးဘူးပေါ့နော်အဆင်ပြေတဲ့အနေထားတစ်ခုမှတော့ရှိတယ်နည်းနည်းလေးတစ်ခုထည့်ပြောစရာရှိတာtrue tone ဘက်ကိုသွားပြီး contrast ပိုများတယ်လို့
ပြောလို့ရတယ်သူ့ရဲ့ကင်မရာကြီးอ่ะပေါ့နောက်ပြီးတော့ပါလာတဲ့ A12 lens ကအရင်ကြီးတော့မကောင်းဘူးဒီနှစ်ပုံမှာရှင်းကြည့်လိုက်ပေါ့နည်းနည်း port data ဆိုတဲ့အရာသာပဲရတယ်ခါလေးကြရင်တော့အလင်းရောင်များရဲ့နေရာမှာ white balance မငြိမ်တဲ့အတွက်နည်းနည်းဖွေးသွားတဲ့ဘက်ကိုရောက်တာတော့တွေ့ခဲ့ရပါတယ်သူ့ရဲ့အယောင်ကာလာအနေနဲ့ဆိုရင်အပြင်နဲ့တော်တော်နီးစပ်တဲ့အယောင်ကာလာတွေကိုရတယ်ဒီမဲ့လေးကြည့်လိုက်ပေါ့နော်ဒါဆိုသိတာရပါတော့ true tone ဖြစ်တဲ့ color တွေကိုကျွန်တော်တို့သူ့ရဲ့ camera မှာရတယ်ဒါကဒီကောင်က screen ကိုပြင်လိုက်တဲ့အချိန်မှာအယောင်တစ်မျိုးဖြစ်နေအမှန်တော့ဒီနှစ်ခုလုံးကိုကျွန်တော်အပြင်မှာကြည့်တဲ့အချိန်ဆိုရင်တော်တော်နီးစပ်တဲ့ color အယောင်တွေကိုရတာတွေ့ရတယ်ပေါ့အဲ့တော့ပစ္စည်းလေးတွေရိုက်ချင်တဲ့ true tone sensor ဆိုရင်တော့သူ့ camera အဆင်ပြေတယ် mobile လေးကျတော့ကျွန်တော်တို့ဒီ M34 5G ကိုစပြီးတော့ install လုပ်ပြီးတော့ပုံမှန်တိုင်းဖွင့်နေဟိဆိုရင် graphic က high refresh rate က high ပေးရတယ်ပေါ့အဲ့တော့ကျွန်တော်ကဒီ M34 မှာဗာဆန်းပေးလိုက်တုံးဆိုတော့ကျွန်တော်တို့မီဒီကိုစမ်းတယ်လို့ပဲပေါ့နော်VPN ခံပြီး clear data လုပ်ပြီးတော့တစ်ချက် mobile လေးချက်မှာ browse ထိ graphic ရနိုင်တော့စမ်းကြည့်တဲ့အချိန်မှာမီဒီမှာလုပ်တယ်လို့စမ်းကြည့်တဲ့အချိန်မှာပို့ပြီးတော့ graphic setting ပွင့်သွားပါတယ်အဲ့ဒါကြတော့ဒီ M34 5G မှာပဲ graphic က A12 refresh rate က super ထိရသွားတယ်ပေါ့အဲ့တော့တကယ်လို့ကိုကဝယ်လိုက်တယ်ကင်နေတဲ့သူရှိတယ်ဆိုလဲ Samsung ဖုန်းတွေမှာလဲဒါ VPN ခံပြီးတော့ချိတ်ပြီးတော့ဒီလိုစမ်းရင် mobile လေးချက်မှာ graphic အမြင့်နေပွင့်နိုင်ပါတယ်ကျွန်တော်စစမ်းချင်းတော့ကတော့ဒီ graphic က high refresh က high ပဲကျွန်တော်တို့လုပ်နေကြတိုင်းဒီ mobile လေးချက် graphic တွေပိုပွင့်အောင်လုပ်နေကြတိုင်းလုပ်ကြည့်တဲ့အချိန်မှာ graphic က A12 refresh rate က super ထိဒါ mobile လေးချက်ကို M34 5G မှာဆော်လို့ရတာတွေ့ခဲ့ရပါတယ်။ Spec ကတော့ဒီ M34 5G မှာသုံးထားတဲ့ Exynos 1280ပေါ့နော်1280မှာတော့ performance အနေနဲ့က graphic တွေအများကြီးမပွင့်ဘူးဒါပေမဲ့ပါတဲ့ gyro ကတော့ပေါ့ပေါ့ပါအလုပ်လုပ်တယ်ကိုဟာဒီ graphic နည်းနည်းလေးပေါ့နော် graphic နည်းနည်းလေးဆိုတာ smooth medium smooth high အဲ့ဒီဟာနဲ့မှစော့နိုင်နေဟိဆိုရင်တော့သူ့ gyro ကတော့ပေါ့တယ်ဗျဘာလို့ဆိုတော့ကျွန်တော်မနေ့ကနည်းနည်းလေးကြိုပြီးတော့စမ်းထားကြည့်ရပေါ့နော်အဲ့တစ်ချက်ပြပေးပါမယ်နောက်ဒီမှာ graphic and audio ပေါ့နော်smooth ဆိုရင်ကျွန်တော် high ထိရမယ် balance ဆိုလဲ high ထိရမယ် HD ဆိုလဲ high ထိရမယ်ပေါ့အဲ့ဒါအမြင့်ဆုံးပါပဲအဲ့ဒီအနေထားတိုင်းမှာပဲကျွန်တော်ဒီ sensitivity ပေါ့နော်ဒီ gyroscope ရဲ့ sensitivity ကောင်းလားဆိုပြီးကျွန်တော်မနေ့ကဝင်ပြီးတော့ဖွင့်ကြည့်ရတဲ့အနေထားမှာတော့တော်တော် gyro ကတော့ပေါ့တယ်ဒါပေမဲ့ battery ဆော့မဲ့သူတွေအတွက်ကကြတော့အနည်းဆုံးတော့ဒီလိုချိန်မှာ17 သိန်းလောက်ပေးရတဲ့ဖုန်းမှာ smooth extreme လောက်ထိပွင့်ရင်တော့ပိုကောင်းတာပေါ့နော်ဒါ FPS အရန်နေတယ်ပေါ့ဆိုရမယ် frame rate ကတော့ gyroscope ကတော့ပေါ့ပါတယ်ဒီမဲ့ကျွန်တော်ပြပေးမယ် gyro ကအရန်ပေါ့တာဟောကျွန်တော်ဒီမဲ့ gyro ကစိတ်သွားတိုင်းကုန်ပါတယ်ဒီလိုဆွဲလိုက်တာနဲ့ကျွန်တော်တို့လက်သွားတယ်ဘာညာမရှိဘူးဒါပေမဲ့ကျွန်တော်ထည့်ပြောတယ်နော်သူ့ရဲ့ FPS ကအရန်နေပါတယ် graphic နဲ့ FPS ရတာ frame rate ပေါ့နော်အထူးသဖြင့် frame rate high အထိပဲရတာတော့အလွန်ဆိုးရလို့ပြောနော်40 FPS တောင်မရဘူးဗျာအဲ့ဒါပဲအဓိကကတော့ gyro ကတော့တကယ်ပေါ့တယ်ဒီမဲ့တို့ကြိုက်တယ်လို့ချိန် display ပိုင်းအနေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အများကြီးပြောစရာမရှိဘူး။ဘာလို့ဆိုတော့သူ့ရဲ့ Super AMOLED display ကတော်တော်ကြီးကိုအယောင်မိုက်တယ် color accuracy လည်းကောင်းတယ်နောက်ဒီ viewing angle တွေလည်းအများကြီးရတယ် contrast တွေ brightness တွေက Samsung ရဲ့ AMOLED display ဖြစ်တာနဲ့အညီပြောစရာမရှိဘူးဒါပေမဲ့ bro တို့ကြည့်ကြည့်ပါအသေးသေးပေါ့နော်ကြည့်လိုက်ပါဒါကြောင့် right now တက်ဝက်ပဲရှိတယ်နော်တော်တော်ကြီးလေးနဲ့ထင်မှာပါတယ် sharpness detail ကောင်းအကုန်ရပါတယ်အဲ့တော့ display အတွက်တွေကတော့စိတ်မညစ်ပါနဲ့တကယ်ကောင်းတယ်တချို့ကြတော့ရှိတာပေါ့နော် pan show မပါလို့ပေါ့ pan show နဲ့မဟုတ်လေကြည့်ရတဲ့ display ကကောင်းပါတယ်ပေါ့ display ကတော့အပြည့်ပြောစရာမရှိပါဘူးအဲ့တော့ပုံရိပ်အချို့ကတော့ဒီမှာကျွန်တော်မြင်အောင်ပြပေးထားတယ်ကြည့်လိုက်ပါ Close till I get up. Time is barely on our side. I don't wanna waste what's left. The storms we chase are leading us, and love is all we'll ever trust. Yeah, no, I don't wanna waste what's left. And on we'll go, through the wastelands, through the highways, till my shadow turns to sun rays. And on we'll go, through the wastelands, through the highways. And on we'll go.
dance through the highways till my shadow turns to sun rays, and on we'll go. ကဲတော့အားလုံးမြင်တွေ့ခဲ့တဲ့အတိုင်းပဲ display ဘိုင်းနဲ့ပတ်သက်ပြီးတော့အားလုံးသဘောကျမယ်လို့မျှော်လင့်ပါတယ်ဒါပေမဲ့သဘောမကျမယ့်ဟာတစ်ခုလာတယ်ဘာလို့လဲဆိုတော့ကျွန်တော်လည်းစပြီးတော့ဒါစမ်းချင်းမှာနည်းနည်းဟိုဟာဖြစ်တာပေါ့ဟာ7သိန်းပေးရတယ်ဘာလို့ dual speaker မပါတော့ဆိုတော့ဒီကောင်က speaker mono speaker တစ်လုံးပဲပါတယ်ပေါ့နော်သူက mono speaker ဒီကောင်တစ်လုံးပဲပါတယ်ဒီကလည်းအတန်မထွက်ဘူးအတန်ထွက်ကတော့ကျွန်တော်တို့ဒီ sound meter နဲ့တိုင်းကြည့်တဲ့လောက်ကျွန်တော်တို့ sample တဲ့ဖုန်းတွေထဲမှာကျယ်တယ်လို့ပြောလို့ရတယ်ဒါပေမဲ့ bro နားထောင်ကြည့်လိုက်ပါဦးကဲအဲ့တော့အတန်ကတော့ကျွန်တော်တို့ဒီပုံမှန် mono speaker တွေစမ်းနေဟိဆိုရင်100ခွန်လောက်ပဲရတာပေါ့နော်သူ့ရဲ့ decibel ဒီမှာမြင်တဲ့အတိုင်း112.4ဆိုတော်တော်ကျယ်ပြီးတော့ဟို mono speaker ထဲမှာအတန်ကျယ်တယ်ကြည်လင်ပြတ်သားမှုမစိုးဘူး bass ဆန်လေရတဲ့လောက်ရတယ်ဆိုပြီးမြင်ပေါ့ဗျာ17သိန်းပေးရတဲ့အနေအထားတစ်ခုမှာအမှန်အခုံးလဲမှုတ်တဲ့နေရာမှာ dual speaker ပါလာရင်တော့ပို့ပြီးတော့ perfect ဖြစ်မယ်လို့ပြောလို့ရတယ်အဲ့တော့ကျွန်တော်ဒီနေ့ဒီ Samsung M34 လေးကို unboxing လုပ်ပြီးတော့ first impression နေနဲ့ပြောရရင် build quality ဘိုင်းကတော့ထုံးစံတိုင်းပဲ plastic frame နဲ့ပဲလာတယ်ဒီ glossy finish ဖြစ်တာနဲ့ညီဒီမှာလည်းမြင်ရလိမ့်မယ်ထင်ပါတယ်ကျွန်တော်လက်ရည်ကျွန်တော်စမ်းတဲ့ကာလာတော့တစ်ချောက်လုံးမှာလက်ရည်ပလက်ပွားထည့်တယ်ပေါ့နော်အဲ့တော့ရှိတယ်ဒါပေမဲ့ဒီကောင်းရဲ့အားသာချက်ကဒီ6000 mAh battery ပါဝင်လာတာ Samsung fan phone ဆိုရင်တော့ကြိုက်လိမ့်မယ်ဆိုတော့ battery ကြာကြာခံမဲ့အနေထားမှာရှိတယ်ပါတဲ့ display အရင်မိုက်တယ်ကြည့်လို့ကောင်းတယ် speaker ကတော့ mono speaker ထဲမှာကောင်းတယ်လို့တော့ပြောလို့ရတယ်ဒါပေမဲ့ dual speaker မပါလာတော့မမိုက်ဘူးပါတဲ့ camera ဆက်တဲ့အနေထားရတော့ရတဲ့ပုံရိပ်တွေကတော့ကျွန်တော်မစိုးဘူးရှေ့မှာလည်းကျွန်တော်နမူနာတွေပြထားတယ် color တွေကဟို VV ဖြစ်တဲ့အရာပေါ့နော် VV ဖြစ်တဲ့အရာရတယ်contrast များတယ်နောက် true tone back လဲသွားတယ်ပေါ့25 watt fast charging support ပေးထားတာကိုတွေ့ရမယ်ဖုန်းရဲ့ performance ဘိုင်းအတွက်ထည့်သွင်းပေးထားတဲ့ Exynos 1280ကတော့ဒီ One UI ပေါ်မှာတော်တော် smooth ဖြစ်နဲ့သုံးလို့ရအောင် support ပေးထားတာကိုတွေ့ရတယ်။ Game ဆော့မဲ့ဟိဆိုရင်တော့ mobile legend ဘာညာဘယ်လောက် graphic ရအောင်ကျွန်တော်ပြခဲ့တယ်။ PUBG ဆော့မဲ့ဟိဆိုရင်တော့ FPS အမြင့်နေမရဘူး။ smooth high HD high နဲ့ဆော့နိုင်တဲ့သူဆိုရင်ဝယ်လို့ရတယ်။ gyro ပေါ့ပါရှိတယ်။ဒါပေမဲ့ဒီဖုန်းဝယ်မဲ့သူကဘယ်လိုလူနဲ့တင်တော့ဆိုတော့ကိုက Samsung fan လည်းဖြစ်တယ်။ battery ကြီးနဲ့လည်းသုံးကျင်တယ်။နောက်ထပ်ကဒီအလုပ်ငန်းသုံးဖို့အတွက် Google service တွေစိတ်မပူပါပဲနဲ့ဟို recording ပေါ့နော်ဖုန်း recording ကိုကောင်းကောင်းမှတ်လို့ရတဲ့ဖုန်းတစ်လုံးရှာနေတဲ့ဟိဆိုရင်တော့ဒီ Samsung M34 လေးကရွေးချယ်စရာတစ်ခုဖြစ်မယ်လို့ပြောရင်းနဲ့ကျွန်တော်တို့ဒီနေ့ unboxing လေးကိုဒီမှာတင်အဆုံးသတ်ပါမယ်အားလုံးဘိုင်ဘိုင်ပါခင်ဗျာ